နိုင်ငံတစ်ခုဟာလူမျိုးဘာသာပေါ်အခြေခံပြီးဘာသာပြောင်းရင်လူမျိုးလည်းပြောင်းမှာမဟုတ်ချပဲဒေါ်စုဖျားရှိခိုးတဲ့ပုံကိုကြည့်ခေါင်းလောင်တီးတာနော်ထိုးတာမဟုတ်ဘူးအဲ့ဒါကိုကြည့်သူသားနှစ်ယောက်မိမာပြီးပေါ်လာပြီးရှင်ပြူသွားတာဖိန်လုံးထဲတာဒေါ်စုဟာတက်မွတ်စလေဦးကိုနေကိုဆေးရတင်ပြီးအဲ့စီဥပဒေကိုဖြတ်တယ်နှစ်ဘင်္ဂလားနယ်စပ်ကိတ်တွေဖြတ်တယ်သုံးအမျိုးဆောင်ဥပဒေကိုဖြတ်တယ်လေးနောက်ရောက်ခံမလာရဥပဒေပြဋ္ဌာန်းတယ်နာသူတို့အစိုးရကိုမဝေဖန်ရဲအောင်ငိစုစီဥပဒေပြဋ္ဌာန်း6နိုင်ငံသားတကလေးနှစ်ယောက်နှုံးဝေးစား권ဥပဒေပြဋ္ဌာန်း권စာကလာရီဝေးစားဖို့ခွင့်ပေး9ကျောင်းသုံးစာအုပ်တွေမှာမွတ်စလင်ဘာသာထည့်သွင်းသင်ကြားဖို့အဆိုတင်သွင်းတယ် 10ဘာသာပေါင်းစုံအတူရှင်တွဲနေထိုင်ရေးဟောပြောပွဲတွေကိုကီတုံငွေတွေနဲ့အကုန်ကျခံလုပ်ခဲ့9 Facebook ကိုကီတုံငွေ16,000ကျော်နဲ့သူတို့နိုင်ငံရေးပါတီရဲ့အတုံးချခံဖြစ်အောင်ဝယ်တယ်တဆဲမွတ်စလင်ပင်လီဝေကိုရှီတန်းတင်ပြီးစာဝနေရေးအားလုံးကိုအရှက်ပဲကူညီရဲရခိုင်တိုင်းသားစစ်စစ်တွေကိုတက်ဖြတ်မိရှုပ်ပြီးထွက်ပြေးတဲ့ပင်လီဝေပြန်လာရင်နေဖို့အိမ်တွေဆောက်ပေးတယ်။ဆက်တဲ့မွတ်စလင်ကြီးကိုမြတ်သမကကိုတရားဝင်ဖွဲ့စည်းခွင့်ပေးတယ်။ဆက်နဲ့ဒလီရီမိုးလို့ပေါ့အောင်ဆောက်ခွင့်ပေးတယ်ဗုဒ္ဓဘာသာဘုန်းကြီးကျောင်း280ကျော်ကိုတော့ဂရမ်မရှိလို့ဆိုပြီးချက်စီတယ်။ဆက်တော့အမျိုးဘာသာတာသနာဆောက်ရှောက်ရေးအတင်းမပတာကိုဖြတ်သိမ်းတဲ့ဗုဒ္ဓတမပရာဟိတာဖောင်ဒေးရှင်းကိုတရားမဝင်ဘူးဆိုပြီးကြီးညာတဲ့တန်ခါချင်းရန်တိုက်ပေးတယ်။ဆက်လေမွတ်စလင်ပင်လီဝေကိုတနိုင်ငံလုံးတွာလာနိုင်အောင် MVC ကတ်တွေထုတ်ပေးတဲ့နိုင်ငံသားကတ်တွေခိုးထုတ်ပေးတယ်။ဆက်ငါဗုဒ္ဓဘာသာတရားဟောခွင့်တွေကိုအစင်းစစ်တင်ပြခိုင်းပြီးအခွင့်အရမှာဟောခွင့်ပေးတယ်။ဆက်၆ဗုဒ္ဓဖျားဆိုတာတအားထင်ကြီးကူးခွဲနေစရာမလိုပါဘူးအိန္ဒိယတိုင်းနယ်ကမင်းသားတစ်ပါးများသာဖြစ်တယ်လို့ဒေါ်စုပစက်ကပြောခဲ့တယ်ဆက်ခုနဲ့တိုင်းဒါလနက်ကိုင်တွေကိုငင်းကြံရေးလက်မှတ်အစဉ်စလုံးမထူးကြဘူးပြောတယ်ဆက်ရှိဘိုးချုပ်နဲ့ပြည်သူဖို့စီယုံလှစားဖို့ဘိုးချုပ်ကြီးရုပ်တွေနေရာနှမ်းထုလုပ်တဲ့ငွေတွေတောက်တောက်လဲကုန်နဲ့ဘိုးချုပ်ပုံငွေဆက်ကူထုတ်တယ်ဆက်ကူချေဦးကတိုင်းပြည်တူးတက်ရေးကိုအနောက်ရှက်ပေးနေတာမဟုတ်ပဲကိုနီရဲ့အကြံပေးမှုနဲ့ချေဦးကိုပြင်ဖို့လုပ်ပြန်တဲ့အလံကိုပြောင်းဖို့အဆိုတင်ပြန်တဲ့မအောင်မြင်ဘူး။20ဘာမှမလုပ်တတ်တော့အရင်လူတွေကိုလက်ညှိုးထိုးအဖြစ်ပုံချတယ်။21နိုင်ငံဝေရီနဲ့နိုင်ငံသားသားအကြံပေး90ကျော်ငှားတယ်။22ပြည်သူလက်ဘင်းကိုနင်းပြီးအခွန်တွေနင်းကန်လိမ့်ောက်ခဲ့တယ်။23ပြည်သူစည်းရဲနေချိန်ကျမကားကောင်းစားမရှိချင်ပါဘူးပြောဆိုစည်းရုံးခဲ့ပြီးနောက်တော့ဈေးကြီးဆုံးကြီးကကားရီဝယ်စည်းလေးရင်တွေဝယ်စည်းရတနာမျိုးစုံတစ်နေ့တစ်မျိုးမယူရအောင်ဝိပြဘဲမှလည်းတိုင်းပြည်အတွက်ကောင်းအောင်လုပ်ပြခဲ့တာ။အော်ရွှေတကုံဖျားရွှေခွာတာရောတိလိုက်ကြသလား။ဟုတ်ကဲ့နားထောင်ကြည့်ရှုပေးရအတွက်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။နိုင်ငံတစ်ခုဟာလူမျိုးဘာသာပေါ်အခြေခံပြီးဘာသာပြောင်းရင်လူမျိုးလည်းပြောင်း